နောက်တစ်ခါသားကိုဖော်ပြထားတာတော့သားက2ယောက်ဘသူကကြီးတယ်ဘသူကငယ်တယ်ဆိုတာတော့မသိဘူးဒီတယောက်ကကာလတဲ့တယောက်ကတတ္ထလို့ခေါ်တယ်သာသမီ2ယောက်ရှိတယ်အဲ့ဒီမှာတတ္ထဆိုတဲ့ကလေးကတော့နာမည်နဲ့လိုက်တယ်ငယ်ငယ်လေးတွေကသူကသရတရားကောင်းပြီးအရွယ်ရောက်လာတဲ့အခါမှာသူ့ရဲ့ဘာတွေးလို့ခေါ်တာပေါ့နော်အနာရဝိတထေးရဲ့ညီအရင်ကသူဗုဒ္ဓိအဲ့ဒီသူဗုဒ္ဓိကစေရွန်เจ้าရည်စက်ချပွဲမှာအနာရဝိတထေးညီကသင်္ကန်းဝတ်သွားတယ်ရဟန်းဖြစ်သွားတယ်ရဟန်းဖြစ်တာမှဧတရေဘွယ်သူ2ခုနဲ့ထင်ရှားတဲ့သူဗုဒ္ဓိမထေးဆိုတာဖြစ်တယ်ဒါအနာရဝိတထေးရဲ့ညီအရင်ပဲအဲ့ဒီသူဗုဒ္ဓိစီမှာသူဗုဒ္ဓိမထေးစီမှာအနာရဝိတထေးရဲ့သားတစ်ယောက်ဖြစ်တဲ့တတ္တကသင်္ကန်းဝတ်အဲ့ဒါနဲ့ပတ်သက်တဲ့တတ္တသုတ်ဆိုတာရှိတယ်ပေါ့အင်္ဂုတ္တထဲမှာဒါအနာရဝိတထေးရဲ့သားတတ္တရဲ့အကြောင်းကိုရေးထားတဲ့သုတ်လေးတတ္တလို့ဆိုတဲ့အတိုင်းတရားတရားရှိတယ်ဆိုတဲ့အကြောင်းမြတ်စွာဘုရားမှာရှောက်တဲ့အကြောင်းလေးပါတယ်သားတစ်ယောက်ကတော့ကာလလို့ခေါ်တယ်ကာလကလငယ်နဲ့ရေးလို့ရှိရင်အချိန်လို့ပြောလို့ရတယ်လာကြီးနဲ့ရေးရင်တော့အမဲအနဲ့ပေါ့နော်ကာလရေးတဲ့အခါမှာလာကြီးနဲ့ဆိုရင်မဲတယ်နဲ့တယ်ဆိုတဲ့အဓိပ္ပာယ်ဒီမှာတော့လငယ်နဲ့ပဲရေးတယ်ကာလဆိုတော့အဓိပ္ပာယ်တော့အချိန်ခါဆိုတဲ့အဓိပ္ပာယ်ရအဲ့ဒီကာလကြတော့မိဘတွေကကောင်းသလောက်တရားတရားအားနေတယ်အဲ့ဒီကလေးကအိမ်ကိုတန်ခါတွေဆွမ်းစားကြွလာလို့ရှင်လေရှောင်တိတ်သွားတယ်ဝေဝိဆလည်းမလုပ်ချင်အဲ့ခေတ်ကလည်းရှိတာနော်အကြောင်းပြပြီးရှောင်ထွက်သွားတယ်အဲ့တော့အနာရဝိတထေးကသူ့သားလေးဒီလိုနေလို့ရှိရင်သိရင်တော့ဘဝကူကောင်းမှာမဟုတ်ဘူးဆိုဒီသားလေးလိမ္မာအောင်သူဘယ်လိုလုပ်အောင်မလဲလို့စဉ်းစားတော့လောကမှာပတ်စံမလို့ခြင်းတဲ့လူဆိုတာမရှိဘူးဝေကြီးတနာနဲ့သူကောင်းရပုံရောက်အောင်ငါသွေးဆောင်ဖြာရောက်မှာပဲကဲငါသားမင်းဒီနေ့ကြောင်းသွားဥပုသ်ဆောင်လိုက်ပတ်စံတရားပေးမယ်ဝေတရားပေးမယ်ဆိုပြီးလွတ်သွားတယ်ပတ်စံလို့ခြင်းတော့သွားတယ်နော်သွားပြီးဥပုသ်ဆောင်တဏှာကြောင့်ပိတ်အိပ်ပြီးပြန်လာတယ်အိမ်ရောက်တဲ့အခါပတ်စံတောင်းနောက်ရက်လည်းပဲအဲ့လိုပဲပတ်စံပေးမှသွားတယ်နောက်ကြတော့သူ့အလိုလျောက်ကောင်းမလာတဲ့အခါကျတော့ဝေကျေတနာထပ်တိုးပြီးတော့ငါသားဒီတဲ့ခါဘုရားစီကတရားတော်မှတ်မိအောင်နာခဲ့လို့အဲ့ကြရင်မင်းငါပတ်စံပေးမယ်ဆိုအဲ့လိုလွတ်လိုက်တဲ့အခါကျတော့ဘာတရားဟောတယ်ဆိုတာအိမ်ကိုပြန်ပြောပြအောင်မှာဆိုတော့သူဒီခါဒီရက်တော့တရားသွားနာရတယ်နာပြီးဘုရားဟောသမျှကိုသူမှတ်မိဖို့ကြိုးစားရင်အာယုံစိုက်နာရနေပြီးတော့သူဟာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်တော့သူလည်းသောတာပန်ဖြစ်သွားတယ်နော်တရားသိသွားတဲ့အခါကျတော့သူဟာပိုက်ဆံငွေကြေးတနာအတွက်ဥပုသ်ဆောင်တယ်ဆိုတာလူသိမှကြောက်တယ်စိုးတယ်အဲ့ကြတော့ရှက်တယ်ပေါ့နော်သူကအဲ့ကြတော့မှရှက်တတ်တာအရင်တော့ပတ်စံပေးလို့သူသွားတာပဲတော့ပတ်စံပေးလို့သွားတယ်လို့ဘုရားသိတော့မှသူကယဟန်နေသိတော့မှသူရှက်တယ်အဲ့ဒီကြတော့အိမ်ကိုသူတယောက်တည်းပြန်မသွားဘူးယဟန်တန်ဃာတွေနဲ့တူတူဆွမ်းသားကြွတဲ့တန်ဃာတွေနဲ့သာလိုက်သွားတယ်အိမ်လေးရလိုက်သွားပြီးတော့နာရဝိတထေးကြီးကလည်းအကဲချက်ကြည့်တယ်ဒီနေ့ဒီကောင်စောစောမလာဘူးရဟန်းနေနဲ့တူတူလာတယ်ထူတော့ထူချတယ်ဆိုသူကကြိတ်ပြီးတော့ဆုတောင်းတယ်တန်ဃာတွေရှေ့ငါပတ်စံမပေးပါစေနဲ့လို့ဆုတောင်းနာရဝိတထေးကလည်းဒီကောင်ပတ်စံမရရင်လှုပ်တာမဟုတ်ဘူးဆိုပတ်စံတုပ်ကိုသိချယူထားပြီးတော့ပတ်စံပေးတန်ဃာတွေရှေ့ကိုတမင်ပတ်စံပေးတော့ဟိုကအဲ့ကြတော့ခေါင်းရမ်းနေမယူဘူးနော်ပတ်စံမလို့ခြင်းတော့အဲ့ကြအဲ့တော့သူ့ဖို့ကတရားတို့တရားမြတ်ရသွားတော့ငွေကြေးပေါ်မှာမမောမှုမရှိတော့ဘူးဆိုတော့မြတ်စွာဘုရားကဒီသောတပတ္တိ
မဲ့သောတာပတိဖိုးလို့ဆိုရယ်ဒီတရားဓုတရားမြတ်ကသူ့အတွက်စัจ java ရင်းမင်းဖြစ်ရတာတဲ့ပိုတန်မိုးရှိတယ်နတ်ပြည်ရောက်ရတာလဲပိုတန်မိုးရှိတယ်ဒါကြောင့်မလို့ဒီငွေလောက်တော့သူကပဲမဲ့တော့မလို့တရားအသိသွားတဲ့အခါမှာဒါတွေကိုမမဲ့မောတော့ဘူးဆိုတာမြတ်စွာဘုရားဟောတယ်အဲ့ဒါသူ့သားတူကဘာသာတရားနဲ့ကင်းကွာလို့အရဝိတ္ထေကြီးကဒီလိုဆုံးပါတယ်